ဟိုပြန်ကြည့်ရဆိုရင်နည်းနည်းကြတော့လေငါတို့တက်ခဲ့ကြအောင်ငါတို့ကအဲ့လိုမဟုတ်ပါဘူးပါညာဆိုပြီးတော့ဒီမနေ့ဖြစ်တဲ့ဟာလေးတွေလည်းရှိတယ်ပေါ့နော်ဒါကတော့ဟိုနှုတ်နှစ်ဖက်တော့ကတော့ဗာဘာပဲသူ့ဘက်ကကြည့်မယ်ဆိုတဲ့ဒါကျွန်တော်တို့အကောင်းဆုံးခံလေးရတာဟာကျွန်တော်တို့လည်းတက်နိုင်မလားဟိုအကောင်းဆုံးလုပ်ထားတာအမှားပါပါလို့ရှိရင်ခွင့်လောက်ပါလို့ပဲအဲ့တော့ဒီကနေ့ပ
โอเคโอ้จีฮอดูว่าดาบิดดีเลยอาบีเลยวิพันธ์ได้ดูเลยสิแต่ไม่อาบีเลยดูยาด้วยเจ้ามันรู้จีฮอดูว่าตาเราเชื่อว่าอย่างจีฮอดูปริจักกับตรงเดียวเราดีเลยส่วนอุลีเดียวเราตีว่าเนาะปริจักเลยตัวละเลยพี่อดีโควิดโควิดเสียใจมาจีฮอดูลาตัวเจ้ามันรู้อ่ากองรถสีห้องที่เนี่ยเจ้ามันรู้กองรถนี้บ้านเนี่ยเดี๋ยวอาบีมูเลยตาเลยเนาะเออแต่คู่ว่าจีฮอดูปกมาสูงเชื่อเรื่องเรื่องวิวาเราเชื่อเรื่องนี้เราว่าเนาะ แต่ว่าดีเนี่ยบอกเลยจีโนดูโอ้ปริจัดดีเวทูละเลยลูกคนไม่ยากเลยกูบอกเนาะอะไรดีที่คู่ว่าเลยลูกชิโนดูจีโอดูเนี่ยปริจัดดีว่าจีโนอ่ะกูเนาะจีเนี่ยอายาวิวันอ่ะพี่ดีเข้าไปเลยกันฮะแต่ปุ๊บแม่เชื่อสารด้วยดิเนี่ยเชื่อลูกเชื่อจีโอดูว่าได้ดับแล้วที่เนี่ยดับไว้แล้วที่มีแต่กูด้วยอะไรเลยเดียวไปบ้างโอเคจีโนดูเปล่าไหมอ๋อลูกอะไรจีโนโอ้ว่าไม่รู้เปล่าไหมไม่รู้เปล่าแต่กูดูแต่ก้าวไป
ดูล่ะเอ้ออะไรไปแล้วปลายเย็นล่ะปลายเย็นแล้วแล้วไอ้แค่ถ้าดูล่ะเอ้อปลายเย็นพี่รอจนถึงสิล่ะเอ้อไอ้แล้วถ้าดูล่ะถึงสิพี่ตะเดียวก็สมมุติตะเดียวก็สมมุติพี่เอากูป่ะจิฮอดูอะดูๆๆๆล่ะเนาะอกลงว่าโหปริตติเนี่ยจี้จ๋าว่าอนามัยตะမျိုးนี่ขอนี่จ๋าล่ะนี่สะท้าได้อนามัยนี่ဥမာตลอดเสียขอไล่พี่แม่ขอไล่อะเลี้ยงอยู่ขอไล่ဆိုတော့ကျွန်တော်ဟိုဘယ်လိုပြောရမလဲအားလုံးကိုတူညီမှုရှိရဲ့ခံ
ပြောတယ်ပေါ့ဘူးစိတ်ပီစီရအောင်ပြောကြုံလားပေါ့အဲ့ဒါလည်းပြောပြပါဦးမယ်ဟုတ်မကြုံပါဘူးဗျဘာဖြစ်လဲဆိုတော့အခုကျွန်တော်ဘွားစားကြောင်ကိုရုပ်ရှင်ရေးဖို့အတွက်ဆန်ညွှန်းရေးပြီးရိုက်တယ်ဆိုလို့ရှင်ဟိုတချို့ဆွဲလန်းဖန်တီးရတော့ကြောင့်မလို့ကိုကိုယ်တိုင်းကိုကိုကြောင့်ရိုက်တယ်ဆိုရင်တော့ကိုယ်နဲ့ထပ်လူကြပါမှာမဟုတ်လေတချို့ယာလီလွယ်တဲ့ခါမျိုးလေးရှိရဲ့အဲကြလို့
ရှိတယ်။အဲဒါပေမဲ့ကျွန်တော်တို့ဖန်တီးရတဲ့လူတွေကြောက်ရတယ်အကောင်းဆုံးလောက်ထားတယ်။ဟိုပြန်ကြည့်ရတဲ့လူတွေနေနေကြောက်ရတယ်ငါတို့တက်ခဲ့ကြောက်ငါတို့တော့အဲ့လိုမဟုတ်ပါဘူး။ဘာညာဆိုပြီးတော့ဟိုအဲ့လိုမျိုးစိတ်ဟိုကြည့်မနေ့ဖြစ်တဲ့ဟာလေးတွေလည်းရှိတယ်ပေါ့နော်။ဒါကတော့ဟိုနှုတ်နှစ်ဖက်လုံးကတော့မှန်ပါတယ်။သူ့ဘက်ကကြည့်မယ်ဆိုတဲ့ဒါကျွန်တော်တို့အကောင်
ဒီလိုပဲပြောလို့အများကြီးလို့အများကြီးသာပြောပါမယ်လေအဲဒီလိုဘက်ကကြည့်လဲမှန်ပါရဲ့ကျွန်တော်ဘက်ကကြောက်လဲအကောင်ဆုံးကြိုးစားတာဆိုတော့ကျွန်တော်စိတ်တင်တော့နှုတ်နှစ်ဖက်လုံးမှန်နေဖြစ်ပါရဲ့ကတာဝန်ကြီးရပါတော့နာမည်ကြီးဝတ္ထုတွေရပြီဆိုလို့ရှိရင်တာဝန်ကြီးတွေလူရမရိုက်ခင်တည်းကသာပြီးဟာဖြစ်ပါမလားဝတ္ထုများဖြတ်မလားဆိုတဲ့အတွေ့အရရှိပြီးသားဆိုတော့ဒါတွေကပို့ပြီးတာဝန်ကြီး
ဟုတ်ကဲ့လာပါဦးခေါ်တော့ဒါလည်းအဲ့လိုမျိုးတကယ်ပညာရပြီမှတ်သားရရှိရဲ့ကွန်မန့်လေးတွေဝေဖန်တာလေးဆိုလို့ရှိရင်ကျွန်တော်တို့မှတ်သားပြီးတော့အဲ့အမားတွေနောက်မဖြစ်အောင်တော့ပြင်နေတာဟုတ်ကဲ့ဆိုဇလန်ရွေးလေးကြောင့်လေးပြောပြပါအောင်ဒါဘလောက်အချိန်လေးတိုင်းတာလာရပြီးွားရတယ်ပေါ့ဒီနေ့နေ့တော့ပေါ့ဟုတ်ဟိုကျွန်တော်တို့တုံးမုံမုံနှစ်ပုံလောက်ရပြီးွားတယ်တပုံပဲကျန်တော့လားအဲ့
Zanandwe name ro itin na ma ho ti pawun ne tiyau saung ni ya do a myai pa ba de u ye aw ko so lo aw pi lo ma saung yi me ro ma twin sa do ro aw ba lo a myai myai pa ba a shin myet do kaw thet da so to lo mya ya ba de di ka ya de ha ke so da ko ma mi wo blo pawun ne myo le ne twi ya me bo idea ma a ra le de jaw bi ba ma le okay to lo twi ni ja paung ne myo hout de character le tuk ko ba do Okay.